အားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့အင်ချင်မဲ့အကျိုးဆောင်ရည်တည်ဖြစ်ပါရရှင်ဒီနေ့ကတော့မိတ်ဆက်ပေးချင်တာကတော့မဟာအောင်မြေရဲမှုနောက်မှာရှိတဲ့5455လမ်း38စီမှာရှိတဲ့တိုက်ခန်းလေးကိုမိတ်ဆက်ပေးချင်ပါတယ်ရှင်သူကတော့အငားလေးနဲ့လာတာနော်တိုက်ခန်းရှေ့ကလမ်းကိုလည်းဖြန့်ဖြန့်တန်းတန်းပြင်ဆင်ထားပေးပါတယ်နော်ကားအဝင်ထွက်လည်းအရင်ဆင်ပြေပါတယ်ရှင်အောက်ထပ်မှာရောကားရဲ့နေရာကိုပြင်ဆင်ထားပေးပါတယ်နော်တက်လက်ကလည်း24နိုင်အသုံးပြုလို့ရပါတယ်ရှင်တိုက်ခန်းလေးကအကြောင်းတွေကော်ပီဆိုင်တွေဆေးတွေစူပါမားကတ်လေးတွေနဲ့လည်းအရင်နီးစပ်ပါတယ်နော်သူက9ထပ်မှရှိပြီးတော့တက်လက်ကထွက်ပြီးညာဖက်က939ခွန်ဖြစ်ပါတယ်ရှင်ပိတ်လိုက်ရင်ကတော့တန်တကားလေးနဲ့လှုပ်ထားပေးပါတယ်နော်အကျယ်အဝန်းကတော့39-25ပေဖြစ်ပါတယ်ရှင်တကားနဲ့တဲ့ဝင်တော့လို့ရှိရင်အခန်းကိုတွေ့ရှိရပါမယ်အမှကတော့တာဖာတွေလက်ခုံတွေလက်အေယာကွမ်းတွေလက်အားလုံးအပြည့်စုံရှိပါတယ်ရှင်အခန်းတက်ထွက်သွားရင်ဝလန်တာလေးရှိမယ်နော်လေဝင်လေထွက်အလင်းရောင်လက်အရန်ကောင်းပါတယ်ရှင်ဝတ်လျှော်ဆက်လက်ထားရှိခဲ့ပေးပါတယ်နော်အဝတ်လျှော်အဝတ်လန်လုံးမစိတ်ပူစရာမလိုပါအခန်းလေးကတော့မစတာခန်းဖြစ်ပါတယ်ရှင်ကတင်တွေဗီယိုတွေပရီဘောကပစ္စည်းများအားလုံးရှိနေတော့ကြောင့်ဘာမှထပ်ဝယ်စရာမလိုတော့ပါဘူးနော်တက်စင်ခန်းမှာလည်းပိုအင်တာနဲ့ရင်နှွေးဆက်များအားလုံးရှိနေပါပြီရှင်တကယ်အဝတ်စားပဲယူလာရင်နေလို့ရပါပြီတက်စင်ခန်းရှိတဲ့အပြင်အလှပင်ထိုင်ခုံတွေလည်းအားလုံးအစင်တင်ရှိရယ်နော်တခန်းကတော့စင်ကဲအခန်းဖြစ်ပါတယ်ရှင်အဲ့တဲ့တွေတာသမီတွေကိုနေလို့ရတဲ့အခန်းလေးပါပဲနော်အေယာကွမ်းတွေလည်းရှိပါတယ်နော်ကတင်ပေါက်တွေလည်းနေအောင်ကြီးအတင်းတွေလည်းအရင်ကောင်းပါတယ်ပြင်ထွက်လိုက်ရင်တက်စင်ခန်းနောက်တစ်ခန်းပြန်တွေ့ပါပြီနော်သူကလည်းပိုအင်တာလည်းရင်နှွေးဆက်လက်မှန်တွေလည်းအလုံးအစင်တရှိပါတယ်ရှင်မိဖို့ကြောင့်ကိုဝင်လိုက်တာနဲ့အိမ်ရဲ့အရတာကိုရရှိပါတယ်နော်စပွဲခုံတွေရခဲတစ်တာတွေမိခုဆုပ်ဆက်တွေလည်းအလုံးအစင်တလောက်ထားပေးပါတယ်နော်မိဖို့ကြောင့်မှဟင်းလုပ်တဲ့အတွက်လေဝင်လေထွက်ကောင်းအောင်ဝလန်တာလည်းတွဲထားပေးပါတယ်နော်အဲ့လိုတိုက်ခန်းလေးမှာမိသားစုတဲ့အင်တာလုံးပျော်ပပအတူတူနေရင်ရတီထင်တာကအရန်ပျော်ပါပဲနော်ဒီလိုတိုက်ခန်းကိုတလကို28သိန်းနီးနိုင်တနစ်မှစ၍အငါးစာချုပ်လို့ရပါပြီရှင်အဖို့ငါဖို့လိုချင်ရဲ့လဲဝိုင်ပါနံပါတ်396335တို့မဲမြန်းလို့ရပါတယ်ရှင်တိုက်ခန်းလေးရဲ့အသေးစိတ်တပ်ပုံကိုလည်းဝိုင်ပါမှာမဲမြန်းလို့ရပါတယ်နော်ယတိရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့ကြောင့်အားလုံးကျေးဇူးတင်ပါတယ်ရှင်